ဟုတ်ပါကျွန်တော် honest tramway ဆိုတဲ့စာရေးဆရာကြီးရဲ့ဒီနာမည်ကျော်ဝတ္ထုတိုတွေကတစ်ခုဖြစ်တဲ့ A Day's Wait ဆိုတဲ့အကြောင်းလေးကိုဖတ်ကြည့်ပြီးတော့အင်္ဂလိပ်စာလေ့လာကြအောင်နော်အဲ့တော့ A Day's Wait ဟိုဒါကိုဘာသာပြန်တဲ့အခါမှာတော့အဆင်ပြေလို့ပြန်ကြတာပေါ့ဟောတချို့ကြောင့်လဲငန်းလင့်တဏိတာပေါ့အဲ့တော့ငန်းလင့်ဆောင်စားနေရတဲ့တဏိတာဟောဒါမှမဟုတ်ဆောင်စားရတဲ့တဏိတာစသဖြင့်အဆင်ပြေလို့ပြောလို့ရပါတယ်ဒါ A Day's Wait တဲ့တောင်းစင်ပေါ့ဘာလို့ A Day's Wait လို့ပြောထားတာလဲဒီအကြောင်းအရာလေးကိုကျွန်တော်ဖတ်ကြည့်ရင်သဘောပေါက်သွားလိမ့်မယ်အဲ့တော့ဒါခဏထားလိုက်စာလေးစပြီးတော့ဖတ်ကြည့်ကြမယ်တော့ဘာပြောထားသလဲဆိုတော့ he came into the room to shut the windows while we were still in bed and I saw he looked ill he came into the room ဆိုတော့သူကအခန်းထဲကိုဝင်လာဘသူရဲ့လို့မပြောထားသေးဘူးเนาะ to shut the windows ဆိုဗြေမောက်တွေကိုပိတ်ဖို့ဘာလို့နေစင်မှာလဲဆိုတော့ while we were still in bed ကျွန်တော်တို့အိယာထဲမှာရှိနေစင်မှာကျွန်တော်တို့ဆိုတာလည်းဘယ်သူလည်းမပြောထားသေးဘူးသူကစာဖတ်သူကိုစိတ်ဝင်စားအောင်လို့တရပီတရသူသွားတဲ့သဘောပေါ့အဲ့တော့ while we were still in bed ကျွန်တော်တို့အိယာထဲမှာရှိနေစင်မှာဆိုလိုတာကအိယာမထသေးခင်မှာပေါ့ဗရဲမောက်တွေပိတ်အောင်လို့သူကအခန်းလေးကိုဝင်လာတယ် and I saw he looked ill သူနေမကောင်းဖြစ်နေတဲ့ပုံစံပေါ်တာကိုကျွန်တော်ကမြင်ရတယ် he was shivering ဆိုတာကတဆက်ဆက်တုံတာတစ်ခါခါတုံတာအဲ့တော့ချမ်းမြေ့တုံတဲ့ဥစ္စာမျိုးဆိုမြင်မှုတယ်မလားအဲ့လိုမျိုးဖြစ်တဲ့ဥစ္စာဒါ shivering ပေါ့အဲ့လိုမျိုးသူတုံနေတယ် his face was white သူ့ရဲ့မျက်နှာကလည်းဖြူရောနေတယ် and he walked slowly သူကဖြည်းညှင်းစွာလမ်းလျှောက် as though it ached to move as though ဆိုတာက as if နဲ့တိတ်ပဲတူတူပါပဲဒီလိုမျိုးပေါ့နော်တကယ်တော့မဟုတ်ဘူးအဲ့လိုဖြစ်တယ်လို့မျိုးအဲ့တော့ as though it ached to move သူလှုပ်ရှားတဲ့အခါမျိုးကျရင်ကြိုက်ခဲနာကျင်နေတယ်လို့မျိုးတဖြည်းဖြည်းသူလမ်းလျှောက်လာနော် ache ဆိုတာကနာကျင်တာကြိုက်ခဲတာဒါကိုပြောတာပါ oh what's the matter sheds မြန်မာလိုစီလိုအောင်ဘာသာပြန်မစရင်ဘာဖြစ်လို့လဲတာပေါ့နော် what's the matter ဘာဖြစ်လို့လဲပေါ့ shed ဆိုတာကဒါဟို German စကားလုံးမှာသူကချစ်ချစ်ခင်ခင်နဲ့ပြောတဲ့စကားမျိုး my treasure လို့အဓိပ္ပာယ်ရပါတယ်ဒါ shed ဆိုတဲ့စကားလုံးနော်အဲ့တော့မြန်မာလိုကျတော့တားလေးပေါ့ဘာဖြစ်လို့လဲတားလေးဘာဖြစ်လို့လဲတားပေါ့ဒီလိုမျိုးပြောတယ်အဲ့တော့သူ့ရဲ့ဒီလောက်ဆိုရင်ကျွန်တော်ကဒီစာသားလေးကိုကြည့်လိုက်တဲ့အခါမှာခန်းထဲကိုဝင်လာတဲ့သူကသားလေးဖြစ်တဲ့အကြောင်းမိတဲ့သူကအဖေဖြစ်တဲ့အကြောင်းကျွန်တော်ခံမှန်းနိုင်တယ်ဒီ Hemingway ရဲ့သဘောကဘသူကဘာပြောသလဲဆိုတဲ့ဥစ္စာတွေထည့်ပြောလို့မရှိနော်အဲ့ဒါကျွန်တော်ဆက်ကြည့်ကြည့်အောင် I've got a headache ကျွန်တော်ခေါင်းကိုက်နေလို့ဒါဆိုရင်တော့အခန်းထဲကိုဝင်လာတဲ့သားလေးကပြန်ပြောတာဖြစ်အဲ့တော့ပြောတယ် you better go to bed go back to bed ဒါအဲ့ရပြန်ဝင်ဟိုအဲ့ရတယ်ပြန်ဝင်နေတာပိုကောင်းမယ်ပေါ့အခုသူတို့အခန်းထဲကိုဝင်လာတယ်ဖြစ်နိုင်တာကဒါလက်မယားနှစ်ယောက်ရှိတဲ့အခန်းထဲဟိုအဲ့ရခွဲပြီးတော့အေးလေးရှိကြတယ်မလားအဲ့လက်မယားနှစ်ယောက်ရှိတဲ့အခန်းထဲကိုဒါလေးဝင်လာပြီးတကားလေးပါလာပိတ်အဲ့ခါကျတော့အဖေတို့တူကပြင်ပြောတယ် you better go back to bed ဒါအဲ့ရတယ်ပြန်ဝင်နေတာပိုကောင်းမယ်ပေါ့ဟော no I'm alright ဟင်းဒါနေကောင်းပါတယ် I'm alright ကျွန်တော်အဆင်ပြေပါတယ်နေကောင်းပါတယ်ဘောနော်ဒါနေကောင်းပါတယ်အဆင်ပြေပါတယ် you go to bed I'll see you when I'm dressed ဒါအဲ့ရပြန်ဝင်နေနော်အဖေဝက်စားလဲပြီးတဲ့အခါကျရင်လာတွေ့မယ်ဒီညအိတ်တဲ့ခါမျိုးကျရင်ညဝတ်အင်ကြီးတွေ pajamas တွေဝတ်ပြီးတော့အိတ်လေးရှိတယ်မလားအဲ့တော့ကိုပုံမှန်ဝတ်တဲ့အင်ကြီးလေးပါလေးဝတ်ပြီးတဲ့အခါမှာဝက်စားလဲပြီးတဲ့အခါမှာဒါလာတွေ့မယ်ပေါ့အဲ့တော့ you go to bed I see you when I'm dressed ဒီလိုလေးပြောတယ် but when I came downstairs he was dressed sitting by the fire looking a very sick and miserable boy of 9 years but when I came downstairs ဒါနဲ့ကျွန်တော်အောက်ထပ်ဆင်းလာတဲ့အခါမှာဒါဆိုအထက်နှစ်ထပ်ရှိတဲ့သဘောမျိုးဖြစ်မယ်သူတို့အိတ်တာအပေါ်တဲ့ဒီမှာကလေးကအောက်ထပ်ပေါ့အောက်ထပ်ဆင်းလာတဲ့အခါမှာ he was dressed သူဝေစာလေးပြီး sitting by the fire ဟိုမီးဖိုရဲ့ဘေးနားမှာထိုင်နေတယ်ဒါလို့ဆိုရင်ကျွန်တော်တို့ကခံမနိုင်တယ်ရာသီဥတုကအေးတဲ့ရာသီဥတုဖြစ်မယ်ဟိုအဲ့တော့မိဖို့ဘေးနားမှာသူထိုင်နေတယ်ထိုင်တဲ့အခါမှာ looking a very sick and miserable boy of 9 years sick ဆိုတာကဟိုနာမကျန်းဖြစ်တာနေထိုင်မကောင်းတာပေါ့နော်မကျန်းမာတော့ဒါ sick လို့ပြောတယ် miserable ဆိုတာကတော့မတက်မတာဖြစ်တာပေါ့စိတ်မချမ်းသာတာပေါ့ဒါ miserable အဓိပ္ပာယ်looking a very sick and miserable boy of 9 years ဒါဆိုဒီကောင်လေးရဲ့အနေထားကိုပြောတာပေါ့ဟောအလွန်နေမကောင်းဖြစ်နေတဲ့ပုံစံဖြစ်နေတယ်သူ့ပုံစံကစိတ်မတက်မတာဖြစ်နေတဲ့ပုံစံပေါ့နောက်ပြီးတော့အသက်အရွယ်ကိုပြောထားတဲ့အခါမှာလဲ9နှစ်ဆိုတာလေးတွေ့မယ်ဒါဆိုဒီကလေးရဲ့အသက်က9နှစ် when I put my hand on his forehead ကျွန်တော်ရဲ့လက်ကလေးကိုသူ့ရဲ့နှစ်ဖူးပေါ်မှာတင်လိုက်တဲ့အခါမှာ I knew he had a fever သူဖျားနေအောင်ကျွန်တော်သိလိုက်တယ်ဒါဆိုအခန်းထဲကိုဝင်လာတဲ့အခါမှာသူ့မျက်နှာလေးကဖြူရောနေပြီးတော့လမ်းလျှောက်တဲ့အခါမှာဖြည်းဖြည်းလေးလျှောက်လာရဆိုတာအစတော့ဘာဖြစ်မှမသိဘူးအခုနှစ်ဖူးလေးပေါ်လက်ကလေးတင်လိုက်တဲ့အခါမှာဒါဖျားနေဆိုတော့သူသိတာ you go to bed I said you're sick ဒါအဲ့ရတယ်တော့ကျွန်တော်ပြောလိုက်တယ် you're sick ဒါနေမကောင်းဖြစ်နေပြီ I'm all right he said
တာရပါတယ်သူကပြောတယ် when the doctor came he took the boy's temperature နေထိုင်မကောင်းတဲ့ဆရာဝန်ပြမှာပေါ့လေအဲ့တော့ဆရာဝန်ဖုန်းဆက်ခေါ်လိုက်တာမျိုးဖြစ်မှာပေါ့ဒီမှာတော့ဘယ်လိုလုပ်ထားတယ်လဲဆိုတာမပြောပြပါဘူးအဲ့တော့ when the doctor came ဆရာဝန်ရောက်လာတဲ့အခါမှာ he took the boy's temperature သူကကောင်လေးရဲ့အပူချိန်ကိုတိုင်းတာပေါ့thermometer လေးကိုတုံးပြီးတော့ဒီအပူချိန်တိုင်းကိရိယာလေးကိုတိုင်းတုံးပြီးတော့တိုင်းမှာပေါ့တိုင်းတဲ့အခါမှာ what is it I asked him ဘယ်လောက်လဲလို့ကျွန်တော်ကသူ့ကိုမေးလိုက်တယ်အပူချိန်ဘယ်လောက်ရှိလဲဆရာစသဖြင့်ပေါ့နော်ဒီလိုမျိုးလေးမေးတာပေါ့မေးတဲ့အခါမှာဆရာဝန်ကပြောတယ်102 102ပါ Downstairs, the doctor left 3 different medicines in different colored capsules, with instructions for given there. Downstairs, out the doctor left 3 different medicines. ဆရာဝန်ကမတူတဲ့ဆေးသုံးမျိုးထားခဲ့တယ်ပေးထားခဲ့ in different colored capsules. capsules ဆိုတာကဆေးတောင်ကိုပြောတာပါ in different colored capsules ဆိုရင်ဒီအရောင်မတူတဲ့เนาะဆေးတောင်လေးတွေအဲ့တော့အရောင်မတူတဲ့ဆေးတောင်လေးတွေမှာထည့်ထားတဲ့အဲ့ဒီမတူညီတဲ့ဆေးသုံးမျိုးကိုပေးတယ်ပေးတဲ့အခါမှာရမ်းပေးတာမဟုတ်ဘူးเนาะ which instructions for given them ဒါတွေကိုပေးရတဲ့ညွှန်ကြားချက်ကလေးပေါ့ဥပမာဆိုတော့ဒါကိုမနေ့တစ်ချိန်တောက်ဒါကိုနေ့လည်းတောက်ဒါကိုညတောက်စသဖြင့်ပေါ့အဲ့လိုမျိုး instruction ဆေးသုံးပြီးတော့ပေးခဲ့အဲ့တော့ပေးတဲ့ဆေးတွေကဘာအတွက်လဲဆိုတော့ one was to bring down the fever another purgative the third to overcome an acid condition ဆေးတစ်မျိုးက one was to bring down the fever ဆေးတစ်မျိုးကအဖျားကျဖို့အပူချိန်တအားမြင့်နေမလားဖျားကြအောင်တိုက်မယ်ဥပမာparacetamol ဆေးမျိုးဆိုရင်ဒါအဖျားတွေပါကြတတ်တယ်လေဒါဒီလိုမျိုးဆေးမျိုးပြတာဖြစ်မှာပေါ့ another purgative နောက်တစ်မျိုးကျတော့ဒါ one note ဆေးပြရပါเนาะ purgative က laxative နဲ့လည်းအတိတ်ပဲတူတူပါပဲဒါ one note တဲ့ဆေးပေါ့အပူတွေတအားများနေတဲ့အခါမျိုးကျ one note ပြရလဲဖြစ်မှာပေါ့လေနောက်တစ်ခုက the third to overcome an acid condition တတိယဆေးတစ်မျိုးကျတော့ဒီ acid အခြေအနေပေါ့ acid condition ဒါကိုကျော်လွှားနိုင်ဖို့အတွက်ပြီးတဲ့ဥစ္စာဖြစ်The germs of influenza can only exist in an acid condition, he explained. Or germs ဆိုတာယောဂပိုးမွှားတွေကိုပြောတာပါ။ Or the germs of influenza ဆိုဒီ influenza ဆိုတာ flu ကိုပဲပြောတာပါ။တုပ်ကွေးကိုပြောတာနော်။တုပ်ကွေးယောဂပိုးမွှားတွေက can only exist in an acid condition. ဒီ acid အခြေအနေတွေမှာပဲတည်ရှိနိုင်တယ်လို့ he explained သူကရှင်းပြhe seemed to know all about influenza and said there was nothing to worry about if the fever did not go above 104 degrees. He seemed to know all about influenza. သူကအဲ့ဒီတုပ်ကွေးအကြောင်းပေါ့နော်အကုန်လုံးသိနေတဲ့ပုံစံပါပဲဆရာဝန်ဒီယောဂနဲ့ပတ်သက်ပြီးကျွမ်းတယ်ပေါ့အဲ့ဒီပုံစံပေါ်တယ် and said ပြီးတော့ပြောတယ်ဘာပြောလဲဆိုတော့ there was nothing to worry about ဘာမှစိုးရိမ်စရာမရှိပါဘူးပေါ့ဘယ်အခါဘာဖြစ်တဲ့အခါမှာလဲဆိုတော့ if the fever did not go above 104 degrees ဒီဖျားယောဂကနော်အပူချိန်104မကျော်ဘူးဆိုရင်ဘာမှမဖြစ်ဘူးလို့သူကပြောတယ် this was a light epidemic of flu and there was no danger if you avoided pneumonia epidemic ဆိုတာကူးစက်တဲ့ဥစ္စာကိုပြောတာပါကူးစက်တဲ့ယောဂမျိုး epidemic လို့ပြောပါတယ် there was a light epidemic of flu ဒီနေရာမှာဆက်ဆက်လို့ epidemic နဲ့ pandemic နဲ့ပြောလာအောင်မယ် epidemic ဆိုတာကနေရာတစ်ခုမှာပေါ့နော်ဒီလိုမျိုးကူးစက်တဲ့သဘောမျိုးဒါမျိုး epidemic လို့ပြောတယ်တစ်ကမ္ဘာလုံးအတိုင်းအတာနဲ့နေရာတော်တော်များများကူးစက်တဲ့ဥစ္စာမျိုးဆိုရင် pandemic လို့ပြောတယ်for example COVID-19 ဆိုရင်ဒါ pandemic ဒီဥစ္စာတော့ဒါ epidemic ပါပဲthis was a light epidemic of flu ဆိုရင်ဒီတုပ်ကွေးယောဂကူးစက်မှုပျော့သားလေးပဲ and there was no danger if you avoided pneumonia ဒီအဆုတ်အေးမိတဲ့ဥစ္စာပေါ့နော်အဆုတ်ရောင်တဲ့ဥစ္စာမျိုး pneumonia ကိုဒါရှောင်နိုင်မယ်ဆိုရင်ဘာအနေမှမရှိဘူးအဲ့တော့အခြေအနေလေးကိုပြန်ကြည့်မယ်ဆိုရင်ဟိုပုံမှာမိဖို့ဘေးနားမှာထိုင်နေဆိုရင်ရာသီဥတုကအေးမှန်းသိထားတယ်ရာသီဥတုအင်မတန်အေးတဲ့နေရာမျိုးတွေမှာဆိုရင်ဒီလိုမျိုးတုပ်ကွေး influenza ဖြစ်နိုင်တယ် flu ဖြစ်နိုင်တယ်နောက် pneumonia လည်းဝင်နိုင်တာပေါ့အဲ့တော့ pneumonia ကရှောင်နိုင်မယ်ဆိုရင်ဘာမှအနေမရှိဘူးလို့ဆရာဝန်ပြောခဲ့Back in the room, I wrote the boy's temperature down and made note of the time to give the various capsules. Back in the rooms, အခန်းထဲပြောင်းတဲ့အခါမှာ I wrote the boy's temperature down. ကျွန်တော်ကကောင်လေးရဲ့နော်ကောင်လေးဆိုသားလေးရဲ့ပေါ့အပူချိန်ကိုခြာရေးတယ် and made note of the time. ပြီးတော့အချိန်ကိုလည်းမှတ်တာပေါ့ဘာအချိန်လဲဆိုတော့ to give the various capsules. ဒီဆေးတောင်လေးအမျိုးမျိုးကိုပေးရမယ့်အချိန်ကိုလည်းမှတ်တယ်ဒါဆိုရင်ပြီးသွားပြီပေါ့ပြီးတဲ့အခါမျိုးကျတော့ तू ကနေပြောတယ် do you want me to read to you ဖေတားကိုစာဖတ်ပြစေချင်သလားဖုန်းပြီးတော့ရန်နေရမျိုးမဟုတ်နော်စာဖတ်ပြမယ်ပေါ့စာဖတ်ပြစေချင်သလားဆိုတော့ all right if you want to said the boy ရပါတယ်ဖေဖတ်ပြချင်တယ်ဆိုရင်မောတဲ့ကောင်းလေးရပြောတယ်
His face was very white. သူ့ရဲ့မျက်နှာအလွန်ဖြူရောနေတယ် and there were dark areas under his eyes သူ့ရဲ့မျက်လုံးအောက်တွေမှာလည်းဟိုမဲနေတဲ့နေရာလေးရှိမျက်ကွင်းလေးညူးနေတာပေါ့ He lay still in the bed and seemed very detached from what was going on ဒီနေ့မှာ still ဆိုတာမလှုပ်မရက်ကိုပြောတာ He lay still in the bed သူအိပ်ရာထဲမှာမလှုပ်မရက်လဲနေတယ် and seemed very detached from what was going on အော် detached ဆိုတာကဟိုကွာနေတာလွတ်နေတာfrom what was going on ဆိုဖြစ်နေတဲ့အရာတွေနဲ့ तू ကဟိုလွတ်နေတဲ့ပုံစံပေါ်နေတယ်ကင်းလွတ်နေတဲ့ပုံစံပေါ်နေတယ်ဘာဖြစ်နေတယ်လဲဘာညာ तू အာယုံမရအောင် तू တီးတန့်ဖြစ်နေတဲ့ပုံစံပေါ်နေတယ်အဲ့ဒီခါမှာအဖေလို့တဲ့သူကဘာလုပ်တယ်လဲဆိုတော့ I read aloud from Howard Pye's Book of Pirates but I could see he was not following what I was reading I read aloud ကျွန်တော်အတန်ကြည်နဲ့ဖတ်ပြတာပေါ့ဘာကိုဖတ်ပြလဲဆိုတော့ from Howard Pye's Book of Pirates ဒီ Howard Payne ဆိုတဲ့စာရေးဆရာရေးထားတဲ့ဒီ Book of Pirates ပေါ့ဟို Book of Pirates ဆိုတဲ့ပုံမြင်အစုလေးတွေပါပဲအဲ့ဒီစာအုပ်ကလေးပေါ့ဒါလေးကိုသူဖတ်ပြတယ် but I could see he was not following what I was reading ဒါနဲ့ကျွန်တော်ဘာဖတ်ပြနေတယ်လဲဆိုတော့သူလိုက်နေတဲ့ပုံစံမပေါ်အာယုံရနေတဲ့ပုံစံမပေါ်တိနေတဲ့ပုံစံမပေါ်ဘူးပေါ့အဲ့တော့အဖေလို့တဲ့သူကြည့်နေတဲ့အခါမှာတိတယ်လေစာနားထောင်နေရမဟုတ်ဘူးသူဟိုတွေးနေတယ်လို့မျိုးတစ်ခုခုအာယုံရောက်နေတယ်လို့မျိုးဒီလိုမျိုးရှိနေမှာပေါ့ရှိတဲ့အခါမှာနေထိုင်မကောင်းလို့လားဆိုတော့သိချင်တယ် How do you feel sheds I asked him ဟောဘယ်လိုခံစားလို့လဲသားဆိုကျွန်တော်ကသူ့ကိုမေးတယ် Just the same so far he said so far means until now အခုထိလို့ပြောတာပါအခုထိတော့ဒီတိုင်းပါပဲဖေလို့သူကဖြေ I sat at the foot of the bed and read to myself while I waited for it to be time to give another capsule I sat at the foot of the bed ကျွန်တော်ကအဲ့ဒီအိယာရဲ့အခြေမှာထိုင်နေကဲတာလို့တဲ့သူကမျိုးလုံးထဲမှာမြင်အောင်ကြည့်ပါနော်တာလို့တဲ့သူရဲ့အိယာထဲမှာလှဲနေမယ်ကိုကအဲ့ဒီအိယာရဲ့အောက်ခြေလေးမှာထိုင်ပြီးတော့ and read to myself ကိုပဲစာဖတ်နေလိုက်တာပေါ့ဘာလို့ကိုအခန်းကိုမပြန်နေတာနာမှာစာဖတ်နေလဲဆိုရင်အားပေးချင်တာလည်းပါမယ်နောက်တစ်ချက်ကဘာလဲဆိုတော့ while I waited for it to be time to give another capsule နောက်တဲ့စီးပေါ့နော်စီးတောင်ကြီးတိုက်ဖို့အတွက်အချိန်ကိုစောင့်နေတဲ့အချိန်မှာကိုပဲစာဖတ်နေလိုက်တော့တယ်သူအာယုံမရတဲ့အခါမျိုးကျတော့လေကိုပဲဖတ်နေလိုက်တော့တာပေါ့ It would have been natural for him to go to sleep သူအိပ်ပျော်သွားမယ်ဆိုတာဒါတဘာဝပဲပေါ့နော်သူအိပ်ပျော်သွားလိမ့်မယ်ပေါ့ but when I looked up he was looking at the foot of the bed looking very strangely ဒါပေမဲ့ကျွန်တော်ကဒီအိယာရဲ့အခြေပေါ့အဲ့ဒါကိုကြည့်တဲ့အခါမျိုးမှာကျွန်တော်သူ့ကိုကြည့်လိုက်တဲ့အခါမှာ look up ဆိုတော့မောကြည့်လိုက်တဲ့အခါမှာအစောတော်ဆောက်ကလေးကိုကြည့်နေမယ်ပြီးတော့သူ့ကိုမောကြည့်လိုက်တဲ့အခါမှာ he was looking at the foot of the bed သူကအိယာရဲ့အောက်ခြေကိုကြည့်နေဥစ္စာ looking very strangely ဆိုတော့အလွန်ထူးထူးဆန်းဆန်းနဲ့ကြည့်နေရပဲအိမ်မပြောဘူးနော်အဲ့တော့ why don't you try to go to sleep ဒါအိပ်ဖို့ကြိုးစားပါလားမကြိုးစားပြီးအိပ်လိုက်ပါလားပေါ့ I'll wake you up for the medicine စီးတိုက်ဖို့အဖေနှိုးမယ်လी I'd rather stay awakeဆိုတာမအိပ်ဘဲနဲ့နေတာပေါ့ကျွန်တော်မအိပ်ဘဲနဲ့နေချင်တယ် After a while he said to me ခဏကြာတဲ့အခါကျသူကပြောတယ် You don't have to stay in here with me papa if it bothers you bother ဆိုတာအနှောက်အယှက်ဖြစ်တာပေါ့အဖေအတွက်အနှောက်အယှက်ဖြစ်မယ်ဆိုရင်ဟိုသားနဲ့ဒီမှာအတူနေပေးကြမလို့တော့ပပတဲ့ It doesn't bother me ဖေးအတွက်အနှောက်အယှက်မဖြစ်ပါဘူး No I mean you don't have to stay if it's going to bother you မဟုတ်ဘူးအနှောက်အယှက်ဖြစ်မယ်ဆိုရင်ဖေးနေပေးကြမလို့လို့ပြောချင်တာဒါမျိုးပေါ့နော်အဲ့တော့ပြောနေတဲ့ဥစ္စာလေးကြည့်တော့အဖေအနားမှာရှိနေတဲ့ခါကျတော့သူ့အဖေကိုလည်းအနှောက်အယှက်ဖြစ်နေမှာဆိုတယ်နားမှာနေပေးကြမလို့တော့နေပေးကြမလို့တော့တောက်လျှောက်ပြောနေတော့သူပဲနေမှာပေါ့နော်ဒါပေမဲ့ तू ကနေကောင်းနေသလားဆိုတော့နေမကောင်းဘူးဟိုမျက်နှာဆိုလည်းဖြူရောနေရပဲမျက်ကွင်းလေးတွေညူလို့ဟောလူကလည်းတုံရင်းနေရစသဖြင့်အဲ့လိုမျိုးဖြစ်နေတဲ့အချိန်မှာအဖေကိုနားမှာမနေစေချင်ဘူးတော့သူကြိုးစားနေမယ်ဆိုတဲ့သဘောမျိုး I thought perhaps he was a little lightheaded and after giving him the prescribed capsules at 11 o'clock I went out for a while ဟို lightheaded ဆိုတာစိတ်ရှုပ်ထွေးတာခေါင်းထဲမှာနောက်ကြည့်နေတာဒါမျိုးကို lightheaded ခေါ်တယ်ခေါင်းပေါ်တာမဟုတ်ဘူးเนาะအဲ့တော့ I thought ကျွန်တော်တွေ့ perhaps he was a little lightheaded သူနည်းနည်းစိတ်ရှုပ်နေတာဖြစ်မယ်ပေါ့နော်သူနည်းနည်းခေါင်းရှုပ်နေတာဖြစ်မယ်လို့ကျွန်တော်တွေ့တယ် and after giving him the prescribed capsules at 11 o'clock 7 နာရီမှာအဲ့ဒီဟိုသူ့ညွှန်းထားတဲ့စီးတွေပေါ့ဆရာဝန်ညွှန်းထားတဲ့စီးရှိတယ်လေအဲ့ဒါလေးအဲ့စီးတောင်းကြီးတိုက်ပြီးတဲ့အခါမှာ I went out for a while ခဏတော့အပြင်ထွက်လာဖေးအနေနဲ့ကြည့်သူတော်တော်လေးလုပ်ပေးပါတယ်ဆရာဝန်ခေါ်ပေးတယ်အဖျားလည်း102ဆိုတော့ဘာမှစိုးရင်စရာမရှိဘူးလို့
သူထင်တယ်စာလေးဖက်ပြတယ်အော်နောက်တားလို့တဲ့သူကအနားမှာမနေစေချင်တဲ့သဘောမျိုးဖြစ်နေတဲ့အခါမျိုးကြလဲကြောင်းတော့သူစီးလီပါတိုက်ပြီးသူအပြင်ခဏထွက်လာတာပေါ့ it was a bright cool day ဒါကဒီတောက်ပပြီးတော့တောက်ပဆိုနေရောင်ကြီးလင်းလင်းထင်းထင်းရှိပြီးတော့အေးစက်တဲ့နေ့တစ်ခုဖြစ်ပါတယ် the ground covered with a sleet sleet ဆိုတာကမိုးနှင်းတွေကိုပြောတာမိုးတွေနှင်းတွေအတူတူရွာတဲ့အဲ့ဒီမိုးနှင်းကို sleet လို့ခေါ်ပါတယ် the ground covered with a sleet အဲ့တော့ဒီမြေပြင်ကမိုးနှင်းနေနဲ့အုပ်နေဘလို့မိုးနှင်းနေလဲဆိုတော့ that's a frozen အေးခဲသွားတဲ့မိုးနှင်းနေနဲ့အုပ်ရာသီဥတုဘလောက်အေးမလဲဆိုတာမှန်းကြည့်လို့ရတယ်နော် so that it seemed as if all the bare trees the bushes the catch brush and all the grass and the background had been varnished with ice အဲ့လိုမျိုးမိုးနှင်းနေနဲ့အုပ်နေတဲ့အတွက်ကြောင့်မလို့တဲ့ဒါ it seemed as if all the bare trees ဒီဗလာကျင်းနေတယ်ဗလာကျင်းလို့ဆိုတာအရွက်တွေမရှိတဲ့ဥစ္စာပြောတာပါအဲ့တော့ဗလာကျင်းနေတဲ့တစ်ပင်တွေ the bushes ခြုံပုတ်တွေ the catch brush the catch brush ဆိုတာဖြတ်ထားတဲ့အဲ့ဒီကိုင်းတွေပေါ့နော်ဟိုအဲ့ဒီဥစ္စာတွေနောက်တစ်ခုက and all the grass မြက်ပင်တွေဟိုမြက်ခင်းတွေ and the background အဲ့ဒီဟိုဘာမှမရှိတဲ့မြေပြင်ပေါ့ဗလာဖြစ်နေတဲ့မြေပြင်တွေအဲ့ဒါတွေအကုန်လုံးက had been vanished with ice ဒီရေခဲနဲ့အယောင်တင်ထားသလိုမျိုးဖြစ်ဘာလို့ဆိုတော့မိုးနှင်းနေကြထားတယ်အဲ့ဒါကြီးအကုန်လုံးကခဲသွားတဲ့အခါကျတော့ရေခဲနဲ့အယောင်တင်ထားသလိုမျိုးဖြစ်နေ varnish အယောင်တင်တာနော် I took the young Irish setter for a little walk up the road and along a frozen creek. I took the young Irish setter ဒီနေ့မှာ setter ဆိုတော့အမဲလိုက်ခွေးလေးတွေပါငှက်ကလေးပါလေးတွေကိုရှာပြီးတဲ့အဲ့လိုအမဲလိုက်ခွေးတွေကိုဒါ setter လို့ခေါ်တယ်အဲ့တော့ဒီ Irish ခွေးလေးပေါ့အဲ့ဒါလေးကိုခေါ်သွားတယ်ဘာအတွက်ခေါ်သွားလဲဆိုတော့ for a little walk at the road ဒီ land လျှောက်ပေါ့နော် land လျှောက်ထွက်ဖို့အတွက်ခေါ်သွားတယ်ဘယ်တစ်လျှောက်လဲဆိုတော့ and along a frozen creek ဒီရေခဲနေတဲ့အဲ့ဒီချောင်းငယ်လေးပေါ့ creek ဆိုတာချောင်းငယ်လေးချောင်းလက်တက်ကလေးဒါလေးကို creek လို့ခေါ်ပါတယ်အဲ့ဒါတစ်လျှောက်သွားတယ် but it was difficult to stand or walk on the glassy surface ဒါနဲ့အဲ့လိုမျိုးဒီဟိုဖန်သားပြင်လိုမျိုးဖြစ်နေတယ်ပေါ့နော်မြင့်တဲ့ပြင်ပေါ်မှာမတည့်ရက်ကတာဒါမှမဟုတ်လမ်းလျှောက်ကတာခက်တယ်ဆန်းကြောင်ကခဲသွားတယ်ခဲသွားတဲ့ခါကျဖန်သားပြင်လိုမျိုးဖြစ်နေတယ်အဲ့ဒီပေါ်မှာမတည့်ရက်တာတော့လမ်းလျှောက်တာတော့ဒါမျိုးတွေလုပ်ဖို့ခက် and the red dog slipped and slithered and I felt twice hard once dropping my gun and having it slide away over the rise တော့ဘာပြောသလဲဆိုတော့ဒီခုနကတော့နော်မတည့်ရဖို့ခက်တဲ့အတွက်ကြောင့်မလို့ the red dog ခွေးနီလေးခုနကပြောတဲ့ Irish စက်တာလေးပေါ့ခွေးနီလေးက slipped ချောတယ်ခွေးလည်းလမ်းမလျှောက်နိုင်တော့ဘူး slithered ဆိုတာဟိုဒိန်းနေရနဲ့ချီချော်ပြီးတော့လေအဲ့လိုဒိန်းနေရလေးဖြစ်နေဥစ္စာဒါ slithered လို့ပြောတယ်တွန့်လိမ်ပြီးတော့သွားတာပေါ့နော်ဖင်ရိုင်ပြီးတော့သွားတဲ့ဥစ္စာမျိုးခွေးလေးကအဲ့လိုမျိုးဖြစ်နေတယ် and I felt twice ကျွန်တော်လည်းနှစ်ကြိမ်နေတာပေါ့ဘိုင်းလည်းလေးကြောက်လိုက်ပြန်ထားလိုက်ဘိုင်းလည်းပြန်လေးလိုက်အဲ့လိုမျိုးဖြစ်နေဖြစ်နေချိန်မှာ once dropping my gun ဒီချိန်မှာတနက်တောင်မှလွတ်ကြပြီးတော့ and having it slide away over the ice အဲ့ဒီရေခဲပြင်မှာတခါ short ကလေးဟိုတနက်တောင်ထွက်သွားသေးရေပေါ့ဒါဆိုရင်အနေထားလေးပတ်ဝန်းကျင်အခြေအနေလေးကိုမျိုးလုံးထဲမှာမြင်အောင်လာမှာပေါ့ We flashed a covey of quail under a high cliff bank, which overhanging brush, and I killed two as they went out of sight over the top of the bank. Flash ကဟိုလှန့်တာပေါ့ငှက်တွေပါလန့်ဖြန့်ပြီးတော့ထပ်ပြန်အောင်လုပ်တဲ့ဥစ္စာမျိုးပေါ့ flash လို့ခေါ်တယ် we flashed a covey of quail quail ဆိုတာကငုံကိုပြောတာပါa covey of quail ဆိုတာငုံတအုပ်ပေါ့အဲ့ဒါလေးကိုကျွန်တော်တို့ကနေပြီးတော့ဟိုလှန့်လိုက်တယ် we ဆိုတာကဒီ Irish setter လေးအဲ့ဒီ red dog လေးနဲ့သူနဲ့ပေါ့နော်သူတို့နှစ်ယောက်ကနေငှက်အုပ်ကလေးကိုလှန့်တယ်ဗမာရှိတဲ့အဲ့ဒီဟိုငှက်အုပ်ဆိုတဲ့ငုံအုပ်ပေါ့ဗမာရှိတဲ့ငုံအုပ်လေးဆို under a high cliff bank အဲ့တော့မြင်မာတဲ့ဒီရွှွန်စည်းကမ်းပါပေါ့အဲ့ဒီအောက်ကလေးမှာရှိနေတဲ့ငုံအုပ်ကလေးကိုကျွန်တော်တို့လှန့်လိုက်တယ် which overhanging brush သူ့ပေါ်မှာအုပ်နေတဲ့အခိုင်းတွေရှိမယ် and အဲ့ဒီဥစ္စာရဲ့เนาะအဲ့လိုမျိုးအုပ်နေတဲ့ခိုင်းတွေရဲ့အောက်မှာဒီရွှွန်စည်းကမ်းပါရဲ့အောက်မှာရှိနေတဲ့ငုံအုပ်ပေါ့အဲ့ဒါလေးကိုကျွန်တော်တို့လှန့်လိုက်တယ် and I killed two as they went out of sight over the top of the bank I killed two ဆိုကျွန်တော်နှစ်ကောင်တက်လိုက်နိုင်တယ်ဘယ်ခါမှလဲဆိုတော့ as they went out of sight over the top of the bank အဲ့ဒီကမ်းပါရဲ့အပေါ်ပေါ့เนาะအပေါ်ဘက်အဲ့လိုမြင်ကွင်းတွေကိုသူတို့ထွက်လာတဲ့အချိန်မှာကျွန်တော်နှစ်ကောင်တက်လိုက်နိုင် some of the covey lit in trees
ဟောတချို့ငေါအုပ်တွေပေါ့နော်အဲ့ဒါတွေက तू ကတက်ပက်မှာတခါအုပ်ပြီးတော့နေတာနော် uh, sorry heavy some of the heavy lichen trees တချို့ဟိုငုံအုပ်တွေကတစ်ပင်မှာအုပ်ပြီးတော့နေတယ် that most of them scattered into brush pines ဒါပေမဲ့အများစုပေါ့ဒီ heavy ငုံအုပ်ပေါ့နော်အဲ့ဒီမှာအများစုကဘာဖြစ်နေလဲဆိုတော့ scattered into brush pines အဲ့ဒီအခိုင်းပုံတွေပေါ့နော်အဲ့ဒီပုံတွေအောက်မှာပြန့်ကျဲပြီးတော့ရှိနေတယ် and it was necessary to jump on the ice coated mounds of brush အဲ့ဒီရေခဲတွေအုပ်နေတဲ့ဒီဂိုင်းနော်ပုံတွေအဲ့ဒီအပေါ်မှာခုံမှုလိုတယ် several times အကြိမ်တချို့ပေါ့နော် several ဆိုတာက more than two but not many လို့အဓိပ္ပာယ်ရပါတယ်နှစ်ကြိမ်ထက်ပိုတယ်ဒါနဲ့အများကြီးမဟုတ်အော်တစ်ကြိမ်နှစ်ကြိမ်တော့ခုံနိုင်မှာပေါ့အဲ before they would flash သူတို့လမ်းဖြန့်ပြီးတော့ပြန်အောင်လို့အဲ့ဒီပုံမှာခုံနေခုံလောက်ကောင်ငှက်တရနေငုံနေလန့်ပြီးတော့ပြန်လာမှာပေါ့ coming out while you were poised and steadily on the icy springy brush coming out ထွက်လာတဲ့အချိန်မှာဘယ်အချိန်မှာထွက်လာလဲဆိုတော့ while you were poised ဆိုတော့အတင်းဆောင်နေတာပေါ့ဘာမှလဲဆိုတော့ ansterily ဆိုတာဒီတည်တည်ငြိမ်ငြိမ်မဟုတ်ဘူးเนาะမငြိမ်မစိမ်ပေါ့ဟိုလှလှရွရွဘယ်လိုပြောမလဲဟိုတွန်းတွန်းရင်ရင်နဲ့အဲ့လိုမျိုးကိုကအတင့်အနေထားနဲ့စောင့်နေတဲ့အချိန်မှာဘယ်ပေါ်မှာလဲဆိုတော့ on the icy springy brush ဒီရေ icy ဆိုတာရေခဲလိုဖြစ်နေတာအလွန်အေးတဲ့ springy ဆိုတာကရွာအိနေတဲ့ brush ဆိုဒီအကိုင်းနေပေါ့နော်အဲ့ဒီအပေါ်မှာကိုကနေတွန်းတွန်းရင်နဲ့အတင်းဆောင်နေတဲ့အချိန်မှာသူတို့ထွက်လာရော they made difficult shooting သူတို့ပြည့်ရတာခက်တယ် and I killed two ကျွန်တော်က2ကောင်တက်လိုက်နိုင်တယ် missed 5 5ကောင်လွဲသွားတယ် and started back pleased to have found a cavity close to the house ဒီအိမ်နဲ့နီးနီးလေးမှာငုံအုပ်ကလေးကိုတွေ့တဲ့ခါကျတော့ကိုကကျဉ်းပ်ပြီးတော့ပြန်လာတယ်ပေါ့ and happy there was so many left to find from another day နောက်တနေ့မှာကိုကတွေ့ကြရတယ်အများကြီးကြံသေးတယ်ပေါ့ငုံနေအများကြီးတွေ့အောင်ပါပဲဆိုပြီးတော့ပျော်ပြီးတော့ပြန်လာတယ်ဒါဆိုဒီအခြေအနေလေးကိုကြည့်လိုက်တဲ့အခါမှာအဖေကပုံမှန်လှုပ်ရှားသွားလာနေတာပဲเนาะတော်သူငုံနေတော့ပြစ်စရာရှိပြစ်တယ်ဘာလို့အဲ့လိုမျိုးဖြစ်နေရလဲအခြေအနေကိုပြန်စဉ်းစားတဲ့အခါမှာကောင်လေးရဲ့ကျမရဲ့အခြေအနေကစိတ်ပူစရာမလိုလို့ဆိုတာသိကြတာပေါ့အဖေကဂီယူမဆိုင်တဲ့အဖေမဟုတ်ဘူးเนาะတေချာလေးဂီယူဆိုင်တယ်ဒါပေမဲ့သူပုံမှန်လှုပ်ရှားနေရဆိုတဲ့ကောသူ့ရဲ့သားလေးအခြေအနေသိနိုင်တာပဲသူစိတ်ပူစရာမရှိ Okay အိမ်ရောက်ပြီနော် At the house they said the boy had refused to let anyone come into the room at the house အိမ်မှာ they said သူတို့ကပြောကြဒီမှာဘသူရဲ့လို့စာရေးဆရာမဆိုလိုထားဘူးသူ့ရဲ့မိန်းမနဲ့တခြားအလုပ်သမားတွေလည်းဖြစ်မယ်နော်ဒါမှမဟုတ်တရရောက်ဖြစ်မယ်ဒီမှာအမျိုးသမီးရှိလားမရှိလားလည်းမပြောထားဘူးအမေလည်းမပြောထားဘူးအဓိကဒါအဖေနဲ့ father နဲ့ son နဲ့ကြားတွေက relationship ကိုအဓိကဖော်ပြခြင်းနေရဆိုတော့အမေရှိလားမရှိလားလည်းမပြောပြထားဘူး they said သူတို့ကပြောတယ် the boy had refused to let anyone come into the room ကောင်လေးကဘသူ့မှအိမ်ထဲနဲ့အဝင်မခံဘူးဆိုတာကိုသူတို့ကပြောတယ် refused ဆိုတာကညှင်းဆန်တာပါ refused to let anyone come into the room ဆိုရင်အိမ်ထဲကိုအခန်းထဲကိုဝင်လာဖို့เนาะဘသူ့မှမဝင်လာဘူးဝင်လာဖို့ညှင်းဆန်တယ်ဆိုတာဘသူ့မှပေးမဝင်ဘူးပေါ့ you can't come in he said အဖေဝင်လို့မရဘူးလို့သူကပြောတယ် you mustn't get what I have တားမှရှိနေတဲ့ဥစ္စာအဖေရသွားလို့မဖြစ်ဘူးပေါ့ပါလေအဖေလုပ်တဲ့သူကဘာလုပ်လဲ I went up to him ကျွန်တော်ကသူစီကိုတွားတယ်ဒါလုပ်တဲ့သူကအဲ့လိုပြောရဆိုတော့တွားတယ် and found him in exactly the position I had left him ကျွန်တော်သူ့ကိုထားခဲ့တဲ့အဲ့ဒီနေရာအတိအကျလေးမှာပဲသူရှိနေအောင်တွေ့ဆိုတော့အဲ့ရထဲမှာရှိနေဆိုအဲ့ရထဲမှာအဲ့တိုင်းရှိ white faced မျက်နှာလည်းဖြူရောနေတယ် but with the tops of his cheeks flushed by the fever ဟောအဖျားနဲ့ပေါ့နော်သူပါအထက်ကလေးမှာကျတော့သူကဟိုရဲနေတာပေါ့တွေးအောင်လွှမ်းနေတာပေါ့နောက်တစ်ခါ staring still ဟိုမလုံမရက်ကလေးသူစိုက်ကြည့်နေတယ် SES stage သူငေးစိုက်ကြည့်နေတဲ့အချိန်မှာသူမလုံမရက်ကြည့်နေတာဘာလို့လဲဆိုတော့ at the foot of the bed အဲ့ရရဲ့အခြေကိုသူကြည့်တားလို့တဲ့သူရဲ့အနေထားကိုကြည့်ရင်ပုံမှန်မဟုတ်တော့ဘူးเนาะဒါ sounds unnatural I took his temperature ကျွန်တော်သူ့ရဲ့အပူချိန်ကိုတိုင်းလိုက်တယ် what is it ဘယ်လောက်လဲ something like 100 I said 100လောက်ပါပဲကွာကျွန်တော်ကပြောလိုက်တယ်it was 102 and 4 tenths တကယ်တော့ဟို102.4ပေါ့ဒီလောက်ရှိတာပါ it was 102 he said 102ပါသူကပြောတယ် who said so ဘယ်သူကအဲ့လိုပြောတာတော့ the doctor ဆရာဝန်က your temperature is all right I said တားရဲ့အပူချိန်ကနော်ဟိုပုံမှန်ပါပဲတားရဲ့အပူချိန်ရပါတယ်ကျွန်တော်ကပြောလိုက်တယ် it's nothing to worry about ဘာဆိုရင်မရှိဘူးလေ
I don't worry he said ကျွန်တော်မစိုးရိမ်ပါဘူးတဲ့သူကပြောတယ် but I can't keep from thinking I can't keep from thinking ဆိုရင်ဒီမတွေးဘဲနဲ့မနေနိုင်ဘူး don't think I said မတွေးပါနဲ့ကွာလို့ကျွန်တော်ကပြောလိုက်တယ် just take it easy easy ထားပါအဲ့တော့ take it easy ဆိုရင် don't worry ပေါ့မစိုးရိမ်လို့ပြောတာပါ easy နေပါ I'm taking it easy ဒါ easy နေပါတယ်မစိုးရိမ်မဲ့နေပါတယ် he said သူကပြောတယ် and look straight ahead ပြီးတော့အရှိတက်တက်ကြည့် he was evidently holding tight onto himself about something evidently ဆိုတာက obviously clearly ဒီလိုမျိုးအတိတ်ပဲရပါတယ်သိတာတာပေါ့အဲ့တော့ holding tight onto himself about something တခုခုနဲ့ပတ်သက်ပြီးတော့တခါအဲ့လိုမျိုးတင်းတင်းကြပ်ကြပ်ကလေးပေါ့နော်ကင်ထားတဲ့ပုံစံမျိုးလေးသူ့မှာရှိ take this with water ဒါကိုရေနဲ့တောက်လိုက်ပါ စီဒီတိုက်လိုက်ပါဦးနော် do you think it will do any good ဟို do any good ဆိုတာ it will do any good ထူးလာတာပေါ့ကောင်းကျိုးဖြစ်သွားတာပေါ့အဲ့တော့ထူးလာမယ်လို့ထင်သလားကောင်းကျိုးဖြစ်မယ်လို့ထင်သလား of course it will သိကြတာပေါ့ရက်ဖြစ်မှာပေါ့အဲ့တော့ I sat down ကျွန်တော်ကထိုင်ပြီးတော့ and opened the parrot book အရှိမပြောထားပြီးတော့နော်ဟို parrot စာအုပ်ကလေးရှိတယ်လေအဲ့စာအုပ်ကလေး तू ကဖွင့်လိုက်တယ် and commenced to read comment ကစတာပါအဲ့ commenced to read ဆိုပြီးတော့ဖတ်လိုက်တယ် but I could see he was not following so I stopped ဒါနဲ့ तू အာယုံမရဘူးပေါ့နော် तू ဒါဖက်ပြနေဥစ္စာမလိုက်နေဘူးပေါ့အဲ့တော့အဲ့လိုမျိုးဆိုတော့တွေ့နေရတယ် so I stopped ဒါကြောင့်ကျွန်တော်ရက်လိုက် about what time do you think I'm going to die he asked ဘယ်အချိန်တော့သားတည်မယ်လို့ထင်တယ်လေ तू ကမီး what ဘာလဲ about how long it will be before I die ဘယ်လောက်ကြာရင်ကျွန်တော်တည်မှာလဲ you aren't going to die သားမတည်ပါဘူး what's the matter with you သားဘာဖြစ်လို့လဲ oh yes I am ဟုတ်တယ်သားတည်မှာ I heard him say 102 102လို့ तू ပြောတာသားကြားခဲ့တယ် people don't die with a fever of 102လူတွေကအဖျား102လောက်ရှိုံနဲ့မတည်ပါဘူး that's a silly way to talk ဒီလိုမျိုးပြောတာဒါဟိုယူကျင်အောင်ပဲပေါ့နော်ပေါ်တော်ပဲပေါ့I know they do ဟုတ်တယ်ဆိုတာကျွန်တော်သိတယ် at school in France the boys told me you can't live with 44 degrees ဒီပြင်သစ်မှာဟိုကျောင်းတက်တုန်းကဆိုရင်ဒီကောင်လေးတွေက44 degrees ဖြစ်ရင်အသက်မရှင်နိုင်ဘူးလို့ပြောတယ် I've got 102ဒါကြတော့102တောင်ရှိနေရတယ် he had been waiting to die all day သူတနေ့လုံးတေးဖို့စောင့်နေရဘူး ever since 9 o'clock in the morning မနေ့9နာရီခရေကနော်တနေ့လုံးသူတေးဖို့စောင့်နေရဘူး you poor shits I said တနာစရာသားလေးရဲ့ poor oh shits တနာစရာသားလေး it's like miles and kilometers အဲ့ဒါကမိုင်တို့ကီလိုမီတာတို့လိုမျိုးပဲ you aren't going to die ဒါမသိပါဘူး that's a different thermometer ဒါအပူချိန်တိုင်းကိရိယာတွေမတူဘူးလေ on that thermometer 37 is normal အဲ့ဒီ thermometer မှာအဲ့ဒီအပူချိန်တိုင်းကိရိယာမှာ39ဆိုတာပုံမှန်ပဲဒါကြောင့်မို့ तू က44လောက်ဆိုရင်တည်ရလို့ပြောတာ on this kind it's 98ဒီအမျိုးအစားမှာကျတော့98လေဒါပါကွာလဲဆိုတော့ Celsius နဲ့ Fahrenheit နဲ့ကွာတဲ့ဥစ္စာမျိုးပေါ့အဲ့တော့ Celsius မှာဆိုရင်တည့်ရတဲ့အတိုင်းပဲ water က0 degree Celsius မှာရေခဲပြီးတော့100 degree Celsius မှာရေစုတယ်မှတ်လားဒါကြောင့်မလို့ဟို degree Celsius ပြောတဲ့အခါမျိုးကျတော့ဟိုအဲ့လောက်ဆိုရင်44ဆိုတည်ပြီပေါ့ဒါ Celsius မှာဆိုရင်ဒါနဲ့ဟိုကျွန်တော်တို့အခုမြန်မာနိုင်ငံမှာဖြစ်ဖြစ်တခြားမှာဖြစ်ဖြစ်အပူချိန်တိုင်းတဲ့အခါမှာ Fahrenheit နဲ့တိုင်းတာလေ Fahrenheit ဆို98လောက်ဆိုရင်ဒါဘာမှမဖြစ်လုံးဝပုံမှန်100လောက်ဆိုနေနေဖျားနေပြီ100နဲ့ဆိုတော့ဖျားတာကြီးတော့ကြီးတယ်ဟဲ့မသိနိုင်ပါဘူးဘာမှမဖြစ်ဘူးလေဒါနဲ့ကောင်လေးကဘာတွေးနေလဲဆိုတော့ degree Celsius နဲ့သူတွေးပြီးတော့ပြင်သစ်တို့ဘာလို့မှဆို degree Celsius နဲ့တိုင်းတာကိုတိုင်းတဲ့ခါကျတော့အဲ့ဒီမှာဟို39လောက်ကပုံမှန်ဖြစ်နေတဲ့အခါမှာ44ဆိုရင်တည်မယ်လို့သူကပြောတယ်သိထားတယ်ပေါ့အခုတက်လက်ကျ102ဆိုလဲဆိုတော့ तू သိမယ်ဆိုပြီးတခါမနေ့9နာရီလောက်ခရီးက तू သိမဲ့အချိန်ကိုစောင့်နေရအဲ့တော့စောင့်နေတဲ့အခါမှာကျ तू ကြောက်နေစိတ်ထဲမှာအရန်ကြောက်နေတဲ့ကိစ္စကိုလည်း तू ဖွင့်မပြောဘူးနော်အဲ့တော့ तू ဂျိန်းကျင်အောင်စောင့်တာပေါ့စောင့်တဲ့ခါကျဘာဖြစ်လို့လဲဆိုတော့သူ့အတွက်နဲ့စိတ်မစင်းရဲစေချင်ဘူး तू တက်တိရှိတဲ့ကောင်းလေးတယောက်ဖြစ်တယ်ဆိုတော့ तू ပြကျင်တဲ့အခါမှာကျတော့အနားမှာလည်းလူနေမခံဘူး तू တင်းထားတယ်ဒါကြောင့်တင်းထားပြီးတော့သိမဲ့အချိန်ဘယ်တော့သိမလဲဆို तू စောင့်နေရအဲ့တော့အခုသူ့အဖေကပြောလဲပြောအဲ့ကျတော့မှ I sure
တေးကြလား absolutely I said အသေးချာပေါ့လို့ကျွန်တော်ကပြောတယ် it's like miles and kilometers အဲ့ဒါက mile တို့ kilometer တို့လိုပဲကျွန်တော် like how many kilometers we make when we do 70 miles in the car ကားမှာဆိုရင်တို့ mile 80ဆိုရင် kilometer နဲ့ဆိုရင်ဘယ်လောက်ဖြစ်နေမလဲဆိုတော့တသိထားပဲ oh he said ဟုတ်တာဗော I am နော် oh ဆိုတော့ပြောတယ် but his gaze at the foot of the bed relaxed slowly ဒါပေမဲ့ तू အိယာရဲ့အခြေပေါ့နော်ဒါလေးကို तू ငေးကြည့်နေတဲ့ဥစ္စာတဖြည်းဖြည်းပြေရောလာတယ် तू အစားတော့တင်းထားပြီအခုကျတော့ပြေရောလာတာပေါ့ the hold over himself relaxed too finally နောက်ဆုံးမှာ तू က तू ဟိုစုပ်ကင်ထားတဲ့အရာပေါ့ तू က तू တင်းထားတဲ့အရာအဲ့ဒါကလည်းတဖြည်းဖြည်းနဲ့ပြေရောလာတယ် and the next day နောက်တနေ့မှာ it was very slack အဲ့ဒါကတိတ်ကိုရော့ရဲလာရော့ရဲတဲ့ကြောင့်မလို့ and he cried very easily at little things that were of no importance အရေးမပါတဲ့အရာတွေဆိုတော့အလိုတကူငိုပါလေရောတင်းထားတဲ့ဥစ္စာတွေအကုန်လုံးပြောကြသွားတာပေါ့နော်အဲ့တော့ဒါဇလန်လေးအကြောင်းပါအဲ့တော့ဒီဇလန်လေးမှာဆိုရင်အဖေနဲ့သားနဲ့ဒီ father နဲ့သူ့ရဲ့ son နဲ့နှစ်ယောက်ရဲ့ relationship ကိုသိနိုင်တယ်။နောက်9နှစ်အရွယ်သားလေးကနေတတိရှိဖို့ကြိုးစားနေတဲ့ဥစ္စာလေးမြင်ရ။ဒါပေမဲ့ तू ဖြစ်နေတဲ့ဥစ္စာလေးပုံမှန်လင်းလင်းထုတ်မပြောဘူး။ तू မျိုးသိပ်ထားတာပေါ့နော်။ဒါမျိုးသိပ်ထားရဆိုတော့အများနဲ့မကောင်းဘူးပေါ့။တခါလေကျပုံမှန်လင်းလင်းလေးရှိတင်တယ်။ကိုဖြစ်တဲ့ဥစ္စာလေးကိုကိုပြောဒီလိုမျိုးလေးလှုပ်တင်တယ်။အဲ့လိုမျိုးလေးလည်းရတယ်။နောက်အဖေနဲ့သားနဲ့ခြားတွေကမေတ္တာတရားကိုလည်းသိနိုင်တယ်။ကလေးတွေရဲ့သဘာဝကိုလည်းဒါသိနိုင်ပါတယ်။ဒီလိုမျိုးလေးကျွန်တော်တို့စာလေးကိုရမှာပေါ့နော်။အဲ့တော့အင်္ဂလိပ်စာလည်းရမယ်။ဒီရက်တာလည်းခံစားမယ်လို့မျှော်လင့်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။